မီဂျီမာတဲ့ ቪ ရီစီနေကိုထုတ်လေပေးဒီပါတယ်အခုတော့အလိမာတဲ့စက်ထားလေးဆောင်းမတပုတ်ကိုကြည့်အောင်မှာတတ်တလို့စားခြင်းတဲ့သူတွေအတွက်အမဲသား둥ကိုဂျပန်တိတ်ပံပညာရှင်တွေကတီထွင်နေပါတယ်အစီဒီအတာတီရဲ့ဂျပန်ဝကူအမဲသား둥တွေကိုနှောက်တက်ဆရာမလို့ပဲဓာခွဲခန်း Gamma နေထုတ်ဖို့အိုဆာကာတက္ကသိုလ်ကတိတ်ပံပညာရှင်တွေကတီထွင်နေပါတယ်ရိုက်တာတရင်ဆောင်းမတပုတ်ကိုအခြေခံပြီးကျွန်မအလိမာကတင်ဆက်ထားပါတယ် written nations scotland ရဲ့ glasgow မြို့မှာကုလသမဂ္ဂဥဒေရာဒီပြောင်းလဲမှုတိုက်ဖြရေးဆိုင်ရာညီလာခံ cop26 ကိုဒီသတင်းပတ်တွင်မှကျင်းပနေပြီးမြေကဘာပုန်နွေးမှုျှော့ချနိုင်မဲ့ဤလံတွေအကြောင်းဆွေးနွေးနေကြပါတယ်။မော်တော်ယဉ်တွင်လည်းလေရင်တွေကထွက်တဲ့ညဉန်းလေတွေျှော့နိုင်အောင်ခီးတောလာမှုျှော့ချတာအပြင်အသားျှော့စားတာမျိုးရေရှိတဲ့ဘာဝပအဝင်ချင်းထိသိမ်းနိုင်မဲ့ဤလံတွေကိုလည်းစဉ်းစားလာကြပါတယ်။ ဂျပန်သူတေတီတွေကတော့တရိတ်ဆန်နေရဲ့အသာအဆဓာတ်ခွဲခန်းကနေအသားတူထုံနိုင်မှုဂျိုးပန်နေကြပါတယ်ဂျပန်နိုင်ငံရဲ့နံမဲကြီးထွက်ကုန်ဝါဂူအမေတာကိုနွားကိုတက်စီရမလို့ပဲဓာတ်ခွဲခန်းနဲ့မှာသုံးပတ်မြင်း 3D နီးပညာသုံးပြီးအမေတာတူထုတ်လုပ်နိုင်ဖို့အိုဆာကာတက္ကသိုလ်ကသိပံပညာရှင်တွေကဂျိုးပန်နေကြပါတယ်အသားလျှော့စားတာကတဘာဝပံဝင်ခြင်းထိခိုက်မှုကိုလျှော့ချတဲ့ရေရှည်နီလငံောက်တစ်ခုပါ အနာဂတ်မှာစားနိုင်ရိတ်ခပြတ်တော့တာနဲ့ပရိုတင်းအသားတက်မလုံလောက်မှုတွေမဖြစ်အောင်닭ခွဲကန်းထုပ်အသားကိုစားနိုင်အောင်ကြိုးစားဖန်တီးနေကြတာဖြစ်ပါတယ်닭ခွဲကန်းကနေအသားတူထုတ်လုပ်တဲ့နည်းပညာကိုတုံးနေကြပြီဖြစ်ပါတယ်ဒါပေမဲ့အခုစားနေကြတဲ့닭ခွဲကန်းထုပ်အသားတွေကအသားရောပုံစံအတိုင်းမဟုတ်ပဲနုနုစင်ထားတဲ့အသားတူပဲထုတ်နိုင်နေတာပါ ဂျပန်နွားကရရတဲ့ဝါဂူအမေသားတုံးလိုအစီတရေအသားတရေအမေသားတုံးဓာတ်ခွဲခန်းကနေထုတ်ဖို့ဂျပန်သိပ္ပံပညာရှင်တွေကကြိုးပမ်းနေတာပါဓာတ်ခွဲခန်းထုတ်အမေသားတုံးပြုလုပ်ပုံကိုပေါမောက်ခါမတ်ချီယာမတ်ဆူဆာကီကရှင်းပြပါရစေဂျပန်ကတော့မそれぞれのプリントでဂျွတ်တာအစီနဲ့သွေးကြောတွေကို fiber အမြင်ပုံစံနဲ့အရှင်ဆုံးထုတ်ပါတယ်အသားရဲ့ဖွဲ့စည်းပုံကိုအခြေခံပြီးဂျွတ်တာအစီနဲ့သွေးကြော fiber တွေကိုအသားထဲတူအောင်ပေါင်းဆက်ဖန်တီးနိုင်တယ်လို့ထင်ပါတယ် ဂျက်ခွဲကန်းတောဝါကူအမေသားတုံးကိုတော့ချက်စားကြည့်လို့မရသေးတဲ့အတွက်ဘလို့အရသာရှိလဲဆိုတာတော့မသိသေးပါဘူး။လမ်းမဝက်လောက်တွူးတယ်ရှိတဲ့ဂျက်ခွဲကန်းတောဝါကူအမေသားတုံးတုံးကိုထုတ်ဖို့အချိန်လေးပတ်လောက်ကြာပြီးတုံးကို89ဒေါ်လာလောက်ကုန်ကြမှာဖြစ်ပါတယ်။နောက်၅မိနစ်လောက်ကြာရင်နီးပညာနဲ့ပိုတိုးတက်လာပြီးအများအပြားထုံနိုင်တဲ့အခါကျရင်ဒီလောက်ဈေးကြီးတော့မဟုတ်ဘူးလို့ပေါမောက်ခမတ်ဆူစາກီကပြောပါတယ်။ cell a year တို့အနေကနေအသားအများကြီးမြမြတ်ထုတ်နိုင်မယ်ဆိုရင်အနာကမှာအသားဓာတ်ပရိုတင်းနဲ့အစာအစာပြက်လက်မှောက်ကိုပူစရာမလိုတော့ပါဘူးတက်ခွဲကနှုတ်အသားတုံးကစားနှာရိတ်ခါပြက်တနာကိုဖြေရှင်းနိုင်နေပေအပြင်ဈေးပညာရဲ့မှာလှူအသားအစာထုတ်ကုထုံးမှာအသုံးဝင်နိုင်မယ်လို့သူကမျော်လင့်တာပါခွန်ကိုင်နုရှိနိုဆဲဘိုကိုအသုံးပြုましてဒီ3種類の脂肪っていう焦ね爪田、ဒီအမျိုးအစားပုံစံ3မျိုးကိုအခြေခံပြီးนွားへ cell တွေကနေတစ်ဆင့် အတားနဲ့ဖွဲ့စည်းပုံချင်းတူရာကိုဖန်တီးပါတယ်။နှွားရဲ့ cell အစားလူသားရဲ့ cell ကိုသုံးမယ်ဆိုရင်ဥပမာပေါင်ကကြွက်သားလိုမျိုးဖြည့်ဆွက်နိုင်ဖို့လူရဲ့ပေါင်ကြွက်သားကိုတောက်ခွဲကမ်းမှာဖန်တီးနိုင်မှာပါ။ဒီခြေအနေထိရအောင်သူတည်သနာဆက်လုပ်ရင်ဖန်တီးနိုင်မယ်လို့ကျွန်တော်တို့မျှော်လင့်တာပါ။ တက်ခွဲခန့်ထုတ်အသားဈေးကွက်ကလက်ရှိမှာဒေါ်လာ13.64သန်းရှိပေမဲ့2030ပြည့်နှစ်ကျရင်ဒီဈေးကွက်ကဒေါ်လာ1.89ဘီလီယံထိကြီးနိုင်တယ်လို့သူစိတ်သနာအဖွဲ့ Global Information ကခန့်မှန်းထားပါဗျ။သဘာဝပတ်ဝန်းကျင်ထိမ့်သိမ်းကျသူတွေနဲ့အသားတက်တဲ့အာကုတုမလိုချင်လို့တက်တဲ့လူစားကျဉ်သူတွေကအ ती အယွတ်အစားထိုးစားတာအပြင်တက်ခွဲခန့်ထုတ်အသားအစားထိုးထုတ်ကုန်တွေကိုပိုစိတ်ဝင်စားလာကြပါတယ်။ တရိဆန်တက်စီယာမလို့တဲ့ဓာတ်ခွဲခန်းထုတ်အသားကဥရုယာတီပြောင်းလဲမှုကိုတိုက်ဖြတ်ရမှလဲများစွာအထောက်အကူဖြစ်နိုင်ပါတယ်။ကဘာကြီးပုံရွေလာစေတဲ့ဖဲလုံးအိမ်ဌာငွေထုတ်လုံမှုအားလုံးရဲ့14.5000ဂိုင်းတော့ဟာလေယာတရိဆန်မွေးမြူရေးကဏ္ဍထွက်တာဖြစ်ကြောင်းကုလသမဂ္ဂအချက်လက်တွေမှတွေ့ရပြီးလေယာစိုက်ဖို့မြေရှင်းတာကဏ္ဍတိုးပြုံးမှုဖြစ်ပွားစေတာပါ။ဂျီ7ကုမ္ပဏီလိုပဲ Elephants Company နဲ့ Manfats Mines Company တို့ကလည်း نوا နဲ့ Jet Cell Tree ကိုတုံးပြီးအမဲသားနဲ့ချက်သားတွေကိုတက်ခွဲကမှထုတ်လုပ်ဖို့စူးစမ်းနေကြတာဖြစ်ပါတယ်။ကြမှာအလိမ်ပါဗျာ။